Minglavashim, can you hear Kubisuko Kakweta see a gego, Tum Doga, Lia Handamuri, you look at Yamare? Diana dear to Dom Yamama, Nana Camperi Bakari, the Leptipuan is a pedra. Let she low sound it, ye are less a seaman gainigo, yes, I tartan delo. Diana Lumumia ye are center, be down so near Mananga, E and Isia, your library. Kiabi net hair lungeriha, Tiraka, Diana party and Naya yetra, COE lunganigo, Sharon Mune tema, low song kids are bare. KMB NEP, a new net him up today, K. Amuda, Sion, KNU, Tainchung Nemima, Kuwe Gagwa Ye Gay Pulling Moobo, Aso Sitaga, Sitimala Session at Sukoya Nedima, Laya Hunter Murip, you locate a low, KNU down when she do the up your barre. Kalehe Yualama, Kuwe Gagwa Ye Gago, Computer Machine where Puno Miabusobi, Dida Dress, the Kan Latin Hare, Aso at Daga Laya Kankwabi, Gago, Pukaina Jang, Saga Achetim Yakere, look, KNU, the Tonkaya at Dreamu, but do so so ming up your barre. KNU, Kay Amuda, Sion, the Tonkaya and Nidoima, Kuwe at Debut Luna, Dreshimune at Du, Tainto Nemi at Drink, Coronavirus Gusa Lamago, Dida Kanwe Suyambi, Gagwe Tazi Gate with Hashipo, Tonso Muja, the Tonk. ခရိုင်တာဝန်ရှိသူတွေကစစ်မှားရေးစစ်ဆေးရေးဂိတ်ကိုစစ်တင်မလ19ရက်နေ့မှာပြန်လည်ဖွင့်လှစ်ခဲ့တာဖြစ်တယ်လို့သိရပါတယ်ဒီလိုစစ်မှားရေးလုပ်သားတွေကကိုဗစ်ကာကွယ်ရေးဂိတ်ဖွင့်လှစ်ထားမှုအပေါ်အစိုးရစစ်တပ်စစ်ဆေးရေးကူးကံမှုဌာနချုပ်စကခလေးလောက်ခံအရာရှိတယောက်ပါတဲ့အဖွဲ့ကစစ်တင်မလ19ရက်နေ့မှာလာရောက်ဟန်တာခဲ့ပါတယ် အဲ့ဒီအပြင်စတင်မလ19ရက်နေ့မနက်မှာလဲကျမရေးစစ်ဆေးရေးဂိတ်ကိုလမ်းမပေးမှာမဖွင့်လို့ဖို့နဲ့ထပ်မံဟန်တာမှုတွေပြုလုပ်ခဲ့တယ်လို့ KNU တထုံခရိုင်တာဝန်ရှိသူကပြောပါတယ်။KNU တထုံခရိုင်ကဖွင့်လှစ်ထားတဲ့ကိုဗစ်ကာကွယ်ရေးကျမရေးစစ်ဆေးရေးဂိတ်မှာဒေတာတွေဝင်ထွက်တွာလာသူတွေကိုနှာခေါင်းစီးမက်တွေတက်စင်ခိုင်းတာလက်စေးခိုင်းတာတွေကိုကျမရေးလုပ်သားတွေက တိပညာပေးလှုပ်ဆောင်တာပဲရှိတယ်လို့ကိတ်တာဝန်ရှိသူတွေကပြောပါတယ်။အဲ့ဒီလိုKNU တထုံခရိုင်ဖအမျိုးနဲ့ခလဲဟဲရွာမှာကိုဗစ်စတင်ဖြစ်ပွားခဲ့ပြီးတဲ့နောက်အီဘီလာအတွင်းမှာကျန်းမာရေးစစ်ဆေးတဲ့ဂိတ်ထားရှိခဲ့ဘူးပါတယ်။ဒါပေမဲ့ကိုဗစ်ဗိုင်းရပ်ပြန့်နှံ့မှုနှဲထွားတဲ့အချိန်မှာဂိတ်ကိုပြန်လည်ပိတ်တင်ခဲ့ပြီးဗိုင်းရပ်ပြန့်နှံ့မှုပိုများလာတဲ့နောက်အခုချိန်မ
party in Nene, Lusu Louis, Lele, Messrs. Sion Chingo, Keta Sang and Tare Lu, party gowns on the up your way. Lutu go piele tiare and etareta, Lusu Louine, Lele, Messrs. Sion Dago, Malo San Japo, party Pohogane, Tasaya party Sinsene, Gosle Laurigoba, Nyonza Tare Lu, Muninu ye party, Natanus a Yukope Anae, Poho Draper Dreamu, Mea Munga, the dinner media Gunya go your way. Lusu Louine, Lele Messrs. Sion Chingo, Sitimala Nesayene, Satin Sang and Touching Pibi, Akukama, Party Simbo Tonchin, Party Aunaye, Simbo Tonchin Nugule, Luea, Nesone, Zamae Wunji Tanane, Pitonsu, Yukawe Commission Noa, Topian Tare, Topian Chadrine, and Yi, Party Bohua, Nunja Tare Lupio Vare. Leshi and Nitaya, Messrs. Sion Losampo, Mapina Najao, Messrs. Sion Yi Longa Sinugu, Media, Social Media Riani, the Saint Losan Tapo, Party and နှစ်ထောင်နှစ်ဆယ်ရွေးကောက်ပွဲအောင်နိုင်ရေးဘ ਹੁ ကစစ်စစ်နေတယ်လို့မွန်ညွညွရေးပါတီ2020ရွေးကောက်ပွဲအောင်နိုင်ရေးဘ ਹੁ ပြန်ကြားရေးတာဝန်ခံမင်းပညာဆန်းကပြောပါတယ်။ဒါအပြင်မွန်ပြည်နယ်အတွင်းဝင်ရောက်ရှင်ပြိုင်ကြမဲ့တတိပုဂ္ဂလကုစရလောင်းတချို့နဲ့ပို့အမျိုးသားအဖွဲ့ပါတီကကုစရလောင်းတချို့ကလည်းပြီးခဲ့တဲ့ရက်တစ်ပတ်ကတည်းကပြည်နယ်အတွင်းကိုဗစ် 19 ကယောဂကုစက်မှုမြင့်မားလာခြင်းကြောင့်မဲဆယ်စီယုံရဲ့လုပ်ငန်းတွေကိုရန်နာထားကြရတယ်လို့ပြောပါတယ်။ရတိတောင်မြို့နယ်မှာဆိုရင်ရွှေလောင်းတင်ရွာမှာစတင်ပါလ19ရက်နေ့ကလက်နက်ကြီးကြီးကြားလို့တယောက်သေဆုံးပြီးနှစ်ယောက်ဒဏ်ရာရရှိသွားပါတယ်။အဲ့ဒီနေ့မနေ့ပိုင်းကမယုံမြင့်တဲ့ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးရွာထဲကိုကြားရောက်ပောက်ခွဲခဲ့တဲ့အတွက်အခုလိုတေဆုံးဒဏ်ရာရရှိသွားခဲ
ပြည်သူတွေကပြစ်ခတ်ခဲ့တဲ့အတွက်တရားရရှိတွားခဲ့တယ်လို့ဒေတာခံတွေကပြောပါတယ်။ကျောက်တော်မြို့နယ်မှာလည်းစစ်သည်မလ16ရက်နေ့ညနေမှာကျောက်တော်မြို့ဘက်ကဆင်းလာတဲ့ရေတက်ကအပဝရွာနာအယောက်မှာပြစ်ခတ်ခဲ့လို့လက်မှုတပင်းရွာကရွာသားနေရောင်
ထိခိုက်ဒဏ်ရာရရှိသွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ကျောက်တော်မြို့နယ်ကဖြစ်စဉ်တွေနဲ့ပတ်သက်ပြီးတက်မတော်ဘက်ကတည်င်းထုတ်ပြန်ခဲ့ရမှရှိခဲ့ပါဘူး။ဒီတည်င်းကိုနရင်ကြရာတည်င်းဌာနကပေးပို့ထားတာဖြစ်ပါတယ်။ရှမ်းပြည်ပေါ်ရတက်ဂရုကနှစ်ထောင်နှစ်ဆက်တခုနှစ်အတွက် BA နဲ့အမေဒီဂရီအတွက်ကျောင်းသူကျောင်းသားတက်တွေစတင်လက်ခံတော့မှာဖြစ်ပါတယ်။BA တင်းနန်းသားတွေကတော့ရှမ်းပါရပိုက်စာပေတွေတင်ကြမှာဖြစ်လို့ရှမ်းပါရနဲ့တင်ကြသွားမှာဖြစ်ပါတယ်။ လာရောက်သင်ယူမဲ့ကျောင်းသူကျောင်းသားတွေဟာရှမ်းပြည်ပုဒ်တက်ဂရုကချမှတ်ထားတဲ့အရေးချင်းတွေနဲ့ပြည်မီဖို့လိုတယ်လို့ပြည်တကလေ့လာရေးဌာနတာဝန်ခံအရှင်ပညာဘောကကပြောပါတယ်။တက်ရောက်သင်ယူဖို့ရှောက်လာပုံစံတွေကိုနှစ်ထောင်နှစ်ဆယ်ဒီဇင်ဘာလကနေနှစ်ထောင်နှစ်ဆယ်တစ်ဇန်နဝါရီလကုန်အထိရှောက်ထားနိုင်ပါတယ်။လူတွေ့မေးမြန်းမှုကိုမတ်လတိုင်းမှာပြုလုပ်မှာဖြစ်ပြီးမေလမှာစတင်တင်ကြမှ
I'm a denanry double, but I yes I am, than Jamu and Ine, IEATS, Nather Mangama Yaya Melo Piovare, did the dingo, Shantan no sent the Dentanaga, be put her up your party. မြန်မာနိုင်ငံရဲ့စွဲရင်ဖွံ့ဖြိုးမှုနဲ့ငြိမ်းချမ်းရေးဖြစ်စဉ်ဟာစစ်ဆင်မှုရှိနေတယ်လို့တိုင်းရင်းသားလူမျိုးများရေးရာစင်တာပြည်ထောင်စုမြန်မာနိုင်ငံ စက်တင်ဘာလ20ရက်နေ့ကအွန်လိုင်းမှာပြုလုပ်တဲ့စိန်ခေါ်မှုမြန်မာနေသည့်မြန်မာနိုင်ငံ၏ဗဟိုချုပ်ကန်ထားသောစွမ်းအင်စီမံခန့်ခွဲမှုပုံစံသုတေသနစာတမ်းမိတ်ဆက်ပွဲမှာထောက်ပြလိုက်ခြင်းဖြစ်ပါတယ်ဆိုတော့လေရလျက်စင်းတဲ့ပฏิပခါကတော်တော်လေးဆက်တွယ်နေတာတွေ့ရတယ်လေရလျက်စင်းစီမံကိန်းတွေမဟုတ်ပါဘူးတချို့ဒီဟိုဘောနော် project ဖွံ့ဖြိုးရေး project အကြီးစားတွေအများစုအဖြစ်ဟိုပฏิပခနဲ့ဆက်နွယ်နေတာတွေ့ရတယ်တေဘောနော်ဒါဟိုပฏิပခအများစုကလည်းဒီတိုင်းရင်းသားလက်နက်ကင်ဒေတာတွေထိန်းချုပ်လှုပ်ရှားသွားလာတဲ့ဒေတာတွေများတာပေါ့ဆိုတော့ဟိုမှာအရှင်းဆုံးကြည့်ရရင်2008ကကျင်းစစ်ပွဲကဒါပင်တယ်မှနေစလာတယ်လို့ပြောရမှာပေါ့ဒါကတော့one of the reason ပฏิပခဖြစ်တဲ့နေရာစစ်ပွဲဖြစ်တဲ့နေရာတွေပေါ့နော်ဆိုတော့လက်ရှိတောင်မှဒီကချေ KIA တပ်ခန်းတစ်ခုခြိပွေမှာရှိတဲ့အချင်း KIA တပ်ခန်းခုကိုအစိုးရကဟိုစစ်တပ်ကဖယ်ခိုင်းထားတဲ့ရရှိတယ်ဒီအားလက်စစ်စက်ရုံ10ခုတမကခိုင်အိုနယ်မြေတဲမှာလကခန်ပီပီနယ်မြေအတွင်းမှာရွာသစ်ဆယ်စီမံကိန်းKNU နယ်မြေမှာတော့ဟတ်ကြီးရေကတာ SSPP နဲ့ RCSS နယ်မြေမှာမိုင်းတုံဆဲရခိုင်ကမ်းရိုးတန်းကနေတရုတ်နိုင်ငံယူနန်ကိုဖောက်လုပ်ထားတဲ့ရွှေကတ်တဘာဝတံငွေပိုက်လိုင်းကတော့ KIA, DNLA, MNDAA, AA, RCSS နဲ့ပြည်သူ့စစ်အဖွဲ့တွေလှုပ်ရှားတဲ့နယ်မြေတွေမှာတည်ရှိနေတာဖြစ်တယ်လို့ENAC ရဲ့အစီရင်ခံစာထဲမှာရေးသားထားပါတယ်။ဒီအခြေအနေတွေကြောင့်ပြည်တွင်းငြိမ်းချမ်းရေးကိုဥတည်တဲ့လက်စစ်နဲ့စွမ်းအင်စီမံကိန်းတွေကိုသာရေးဆွ
ကာလပါနော်ရှင်းရတဲ့ချိန်မှာဒီလက်နက်ကန်တိပခအမဖြစ်ဖို့ဒါကရှောင်ဖို့လိုတယ်ဒါတော့ကြောက်ပဲခုလက်ရှိကြီးမားစီမံကိန်းဒီလက်နက်ကဒီတိပခဖြစ်နိုင်တဲ့စီမံကိန်းတွေပေါ့နော်အဲ့ဒါကကျွန်တော်တို့ရပ်ဆိုင်ထားဖို့လိုတယ်ပြီးတော့လည်းကေရွေ့ဒီနောက်စီမံကိန်းအစ်စ်တွေမှာအစ်စ်တွေကေရွေ့နောက်ဆုံးလောက်ဆောင်သွားမယ်ဆိုရင်ဒါဒေတာခံပြည်သူလူထုနဲ့တိုင်းတာလက်နက်ကန်ဖွဲ့တွေ
နောက်ထပ်အကြံပြုထားတဲ့အချက်၃ချက်ကတော့ပြည်ပဟိုတင်ပို့မဲ့အစားပြည်တွင်းမှာစွမ်းအင်ဖူလုံရေးကိုဦးစားပေးလှုပ်ဆောင်ဖို့ဒီနယ်နဲ့တိုင်းဒေသကြီးအစိုးရတွေမှာလက်စစ်နဲ့စွမ်းအင်ရင်းမြစ်တွေလက်စစ်တပ်အားနဲ့စွမ်းအင်တွေကိုရှာဖွေခြင်းတူဖော့ခြင်းတိစောက်ခြင်းထုတ်လွှတ်ခြင်းပို့လွှတ်ခြင်းထံပြူးခြင်းနဲ့လက်လီရောင်းချခြင်းစတဲ့လုပ်ပိုင်ခွင့်တွေရှိတဲ့ကြောင်းနဲ့လက်
အတိုးမြက်ခွဲဝေခြင်းရန်နေရာတစ်ခုကိုထားရှိသင့်တယ်လို့အကြံပြုထားပါတယ်။
KYABINE ACHE SAI PARTY TAKU PCHETE KYABINE DEMOCRATIC PARTY KYSTB AONAYE ATRA WAYAN JARE KENI LUNGE EIN ASUREGA SHADOM YO PARTY AONAYE ATRA SITEMALA SAKOYENEMA MESWE SIYONG KHECHABARE MESWE SIYONG YAMA SANGERUINE LUUYE TEYAJOGA NOIGOMYUNE YANI SHADO JEYUA TASHAO TAYUAWEN TAYUA TRA LELE WAYAN KHECHABI MESWE HOPYO KHECHABARE Masla Adwin Chima Kere, Kini Bi Lumyo Su Lunge Nino Ple Wega Ni Chama Tare Muwara Atai. Natongna Se Yuko Pwema, Kini Bi Lumyo Su Lunge Usang Komedi Gani, Pine Eche Sai Taina Padi Rigu, Waiye Dwame Sure Somja Cha Atai, Songwe Ni Chare Lupyo Bare. Pine Eche Sai Padi Gani, Wiyang Shimbyane Kuzle Launiga, Eye Chim Pye Mire Dure Pichabi, Dida Lu Ache, Lula Ache, Pumpyoye, Pinyaye, Nyenchaye, Sare Kisarigu, Latre Akane Ponai, Today, Pitare Sura, Pidu Luturio, Tapia Chenetra, Lele, Gambego, Los on Yachin Pedelo, Usan Comedy Wind the Upside, Kuri Regap Yovare, Jamaini Akaza Wunji Tanaga Topian Hare, Simian Sikan Rishidajao, Messa Sion Y Dolagao, A Seaway Dolagao, Louis, Shotabi, the Unet the U, Kakoqua Nebu, Mac the Tapo, Let them see, Don't be put, Yosu Tabi, Pinsen Tare Lu Diabare, Sharom Yuma, Gayan Lumio Miasu and Nita. Javi, Gayin, Chin, Bama, Yakai, Shan, Kachin, Sare, Diana Lumuri, Nitan Javi, Natan Soko Kuni, Sitin Balako, and Ti Luye, Kunatan Shida and Ne, maybe by when she do Uyema, Litan Joshide Lu Tiabare, Sharom Yune, Pitu Ludo, Mesanane, Natan Nase, Yuka Pemaro, Gayabine, Democratic Partya, Momumiane, and Eddie Partya, Dowin Watuno Apien, Amura Democracy in Asu, Pitan Su Gonjo Sang Party, Pitan Su. ကျန်းခံရေးနဲ့ဖွံ့ဖြိုးရေးပါတီညီညွတ်တော့ဒီမိုကရက်တစ်ပါတီကကိုယ်စားလှယ်လောင်းတွေကနေပြီးရှင်ပြိုင်တွားကြမှာဖြစ်ပါတယ်ဒီတင်းငို့ကန္နရဝတီတိုင်းတည်နှထာနာကပြဖို့ထားတာဖြစ်ပါတယ် အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်